ကရင်မောကိစ္စရီပြုတ်ရင်ဆူရှေပေါ်မှာနာမည်ကြီးလာတဲ့လှနုထွန်းပြည်တဲ့တော်တော်များများလေမောင်လေးငငယ်လေးတွေကိုကြိုက်တဲ့လှနုထွန်းကိုသိကြမယ်လို့ထင်ပါတယ်လှနုထွန်းကတော့ဆူရှေပေါ်မှာနာမည်ကြီးသူပြီးချစ်သူမောင်လေးထားတော့လေနာမည်ကြီးတော့ပါတယ်သူကတော့ဘာလုံးလို့ပိတ်တဲ့ဒီချာမှာအမြဲပွဲစုခဲ့ပါတယ်မကြာသေးခင်ကမှပွဲစုသွားတာကတော့သူချစ်သူဟောင်တာဆန်းစီကဘဲဟုတစ်ချမ်းယူစားတာကိုလှနုထွင်းကိုသူချစ်သူကမကြွေးပါဘူးအဲ့ဒီဗီဒီယိုဖိုင်လေဆိုရှယ်မှာပြန့်နှံ့သွားပြီးတော့ခရက်ထားတော့ပါသေးတယ်လှနုထွင်းကတော့သူချစ်သူဟောင်တာဆန်းနဲ့နှစ်ယောက်သူဆုံတွဲတစ်ချမ်းထွက်ဖို့လေစူးစမ်းနေတယ်လို့ပြောထားပါတယ်သူတို့နှစ်ဦးကတော့ချစ်သူဖြစ်ပြီးခဏကြာတော့ပြတ်ဆဲသွားပါသေးတယ်ပြတ်ဆဲသွားတော့လေဆိုရှယ်မှာပြန့်နှံ့သွားခဲ့ပါတယ်ပြစေပြီးတော့အများမကြာမီမှာပဲနှစ်ယောက်စလုံးလေချစ်သူကိုစီရတော့ကြပါတယ်မြန်မာနိုင်ငံကိုပွဲစုအောင်လုပ်နိုင်တဲ့အထက်မှာတော့လှနုထွန်းတယောက်လေအပါအဝင်ဖြစ်ပါတယ်လှနုကမင်းမျိုးမှာရှူတင်ရှိလို့တရက်ဖက်တွေ့ရသေးတဲ့ချစ်သူကိုသူနဲ့မင်းမျိုးလိုက်ခဲ့ဖို့ခေါ်တော့သူ့ရဲ့ချစ်သူတစ်ကမလိုက်နိုင်တော့ချစ်သူဟောင်းဖြစ်တဲ့ဟွန်ဒါဆန်းကိုသူ့ရှူတင်ရှိတဲ့မင်းမျိုးကိုအဖို့ခေါ်သွားခဲ့ပါတယ်အဲ့ဒီမှာပဲနှစ်ယောက်သားပြန်လဲအဆင်ပြေသွားကြပြီးတော့ပြန်တွေ့ကြတာပါသူတို့တွေကရံဖြစ်လိုက်ပြန်ချစ်လိုက်ပဲဆိုပြီးတော့လှနုထွင်းကပြောထားပါသေးတယ်လှနုထွင်းကတော့သူ့ခင်မွေးအောင်နေတော့ကမောင်နဲ့တဲလို့ခေါ်ကြလို့သူ့ချစ်သူမောင်လေးဟုံသာဆန်းကတော့သူ့ခင်မွေးအောင်နဲ့ခေါ်တာမတူအောင်ကိုနဲ့တဲလို့ခေါ်ရမယ်လို့သူ့ချစ်သူကစီကံတမတ်ထားပါတယ်အော်ဇီယာကောင်းတဲ့ခုကတော့သူ့ချစ်သူကလာနူထွန်းတန်22နှစ်ကြီးမြတ်အောင်ငယ်ပါတယ်တဲ့ဗျာ KP တဲ့ကြီးလို့လေလာနူထွန်းတို့မားနဲ့မောင်တွဲလေးကိုပြောစရာလေးတွေရှိရင်ကွန်မန့်မှာဝေရေးတွားခဲ့ပါဦးဗျာ